ကျွန်တော်တို့ကျမ်းမာရေးနေနဲ့ရေလုံးချောင်းရေးကိုတော့ကျွန်တော်တို့အခုလုပ်နေတဲ့လုပ်ငန်းတွေမှာနေဆက်စီပင်ကလည်းသူရှိနေတဲ့ဒေသတွေမှာရေပူလို့မှုတွေလုပ်နေဝေးလောင်လာရေးဟုတ်ဆိုလို့ရှိရင်မကြိုင်ရင်တွေ့လိမ့်မယ်ဒီမြေအောက်မှာစမ်းတမ်လို့ခေါ်တာပေါ့လေဒီရေကိုတားပြီးတော့ရေတဲချောင်းနေနေရေမကြတော့ပဲနဲ့တင်းချန်နေခြင်းအပြင်လူတွေကမှာ လေရတဲ့နေပဲ၃၃တွင်းတင်းဝီစီတွင်းနေပဲ၃၃၃လို့ရနေတဲ့ရေမျိုးစုဆောင်ဖို့ဒါတွေလည်းလုပ်နေတယ်။ဘိုးရေခံစနစ်တွေကိုလည်းတော်တော်များများလုပ်နေတယ်။ဒါတော့တဘာဝအရာရတဲ့ရေလူကြိုးစားမှုနဲ့ရတဲ့ရေနောက်ပြင်ကျွန်တော်တို့ဒါမနေ့ကပဲကျွန်တော်တို့ဆွေးနွေးကြတယ်အဲ့ဒါကတော့ဥမာဝီစီတွင်းလို့လူတွေခေါ်ကြတယ်လက်ရိုက်တွင်းတင်းတွေမှာဒီလူတွေရဲ့စက်မှတ်ရေးနဲ့မငင်ညွတ်ပဲနဲ့
Responsible behavior ลูกขอราบ่นี่ตาวันชีตาวันตีเดอะเปียงหมู่ริวจิ่มหมู่โลละเอ้อยีเนี่ยปะตะลูกปายกွင့်นี่ชีตะลูกยีเนี่ยปะตะพี่รอจารย์เราเนี่ยซีบัวอะเพ่ยีกองยีตันนี่โถกพี่รอปုံซันจ้างพี่รอยาวนี่จ้ะได้หลูชื่อเห็นจารย์ยีเอะอขွင့်ยีสรว่ามิมิตะมิตาซุเนี่ยมิมิเยหละนี้ทายาปังฮ้อนจินลีเยหลูอัจฉะกู ต้องเห็นเนาะกิสสัมสิอูดีเยโกซีฟ้าเป็ดต้งลายเนาะวอเตอร์แท็กซ์ขอราพอลิเออชินเนี่ยปัดตะเดอะอคอนคะดิไปบูลูลาเล่นเนี่ยดาวซินซ่าจะเอาตะเพียงเนี่ยมาเลยเวจารย์เราเนี่ยงานเลยยีป้อพี่รอดียีดิโกสนิทตะจะโตลองเต็งซีปีเนี่ยคะจะรอเต็งๆ 300 ในနိုင်ငံနေရှိလာရင်တစ်ချိန်ကျရင်ကဘာကြီးကပြန်အားကိုးရမယ်အဲ့တော့ဒီဥပိုင်းဒေသတွေမှာရေရှားပါတယ်ဆိုကျွန်တော်တို့ကကူညီနိုင်တယ်အဲ့ခါကျတော့အခုမရှိတာဒီကာဘွန် credit ဆိုတာတော့ရှိတယ်တော်တွေတိမ့်တိမ့်နေဒါပေမဲ့ဝါတာခရက်ဒစ်ဆိုတာမရှိဘူးဆိုတော့ရေဒီယိုထိမ့်သိမ်းသုံးချနိုင်တဲ့သူတွေကိုကျွန်တော်တို့က credit ပေါ့เนาะဒါစုပေးစနစ်ကလေးတွေပေးဖို့အတွက်ကျွန်တော်တို့ကတောင်းဆိုနေကြတယ်အဲ့တော့ဒါဝါတာခရက်ဒစ်ပေါ့လေဒါအပြင်ကျွန်တော်တို့က ရေဦးညဉ့်ညမ်းစီတဲ့လူတွေဟာဒါသူ့အတွက်ညဉ့်ညမ်းမှုအတိုင်းတိုင်းတားလိုက်ဒဏ်တက်ခံမှုတင်တယ်လို့စဉ်းစားကြတယ်။တနည်းအားဖြင့်ပေါ်လူတပ်ပေးအဲ့တော့ဒီရေဦးညဉ့်ညမ်းစီသူများကဒါသူတို့ထိုက်တန်တဲ့ပိဿမှုကိုပြုတင်တယ်။အခုကတော့တိတ်သတိမထားကြဘူး။သို့တော်လည်းပဲသူတို့အနေနဲ့ညဉ့်ညမ်းမှုပြုလုပ်တဲ့အပေါ်မှာမူတည်ပြီးတော့ပိဿမှု လူရဲကြောင့်မူတာဝန်လည်းပဲကျွန်တော်တို့ကသတိထားပြီးတော့ဆောင်ရွက်ကြဖို့လိုပါတယ်။ကျွန်တော်တို့ပိုင်ခွင့်နေရှိသလိုတာဝန်နေရှိလာပါတယ်။အဲ့တော့မြန်မာပြည်မှာလည်းပဲပိုင်ခွင့်နေရှိသလို
ရှိနေတဲ့တာဝန်တွေကိုပြည်သူလူထုအနေနဲ့မျှဝေတန်းဆောင်ပြီးတော့ဒါနဆိုင်အနေနဲ့ပူးပေါင်းဆောင်ရွက်ကြမယ်ဆိုရင်မြန်မာပြည်မှာမိမိနိုင်ငံအတွက်ရေလုံးလုံးရေးရှိနေမှာကပဲနဲ့အင်းနီနာချင်းနိုင်ငံအနေနဲ့ပတ်ဝန်းကျင်ကဘာအတွက်ရေကိုမျှဝေပေးနိုင်မယ်ရေအလှူရှင်တွေလည်းဖြစ်လာနိုင်တယ်ဆိုကြောင်းတင်ပြလိုပါတယ်အားလုံးရေပူလုံမှုလုံခြုံမှုနဲ့ပြည့်စုံကြပါစေခင်ဗျာ